Alo me mengla ba no sukese dengan dana bete bio rinisa bio tema phit par de aro prathama dong sukese so wale u phun lai bi so yin khu lo myo myin twei ya ma bo no di ma so lo shin bo no create new model so bio da template le di u yin long twei ya ma bo no aro di template le ya so lo shin ko lou mae lou saung che bo ma lai bi yo da di cô nè đến đó cái gì mà template của yêu mà con nó à đi mà số lô xin à ra làm mà nè bia rồi con nó là yêu về à đi à số yên akite nè bây giờ bia là mà nè à tu đâu nè tu xem gì không xin xem bị thải của nó à đi ra đi mà mình chạy theo số gì mô template số biểu đã bỏ biểu thế giới tu lấy ra đi của nó à nói được không của nó thì làm số anh này lại mấy số gì đã thì cái xe này bây giờ này bây giờ bị lesson của nó còn lại anh biểu lấy là lưu giải của nó thì reason phải số là rồi đã cố ý nó ngập phần biểu lâu cái này hay thì mà là bây giờ bỏ mà vào nó cứ ở đó là cứ mà đã giờ nó sắp phải làm rồi phải mà mới xử lý của nó ở đây là cứ ở bọn nó bỏ để xóa mà không hợp vụ giờ nó xóa ra để bỏ một biên phần bây giờ lâu lâu sau lâu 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 mà xóa rồi thì phải ô bằng ô phần này của nó này lại mới ấy hà rồi lúc gì đã xóa cứ giờ nó xóa ra để bỏ này thì cứ xài nhà bọn nó xóa ra để ở cái này mà tôi xả bio open số bio phun lại rồi mà nó ở đó ở khu lô lô này mà dilemma này bị thay đấy aki số đấy template liệu này bio phun lại mà nó là số lô gì anh khu lô mới phun lại mà nó ở đi lô phun lại số lô gì anh phần mà giống mà nó bắt đi làm nông số đó thì user interface này bắt đầu bio ra thì trên đi ra là gì chứ mà nó thì mà số lô gì anh đại đế số bio gì đấy Android Special Pro 2020 ဆိုပြီးတော့ရှိရပါတော့။အဲဒါလေးရဆိုလို့ရှိရင် Title Bar လို့ခေါ်တာပါနော်။အဲပြီးလို့ရှိရင်ဒီကတော့ Menu Bar ပါနော်။အဲ File Mode များလေးတင်လိုက်တာနဲ့ File နဲ့ပတ်သက်တာတွေပေါ်လာမှာဖြစ်သလိုလား။ Edit ပေါ်မှာများလေးတင်လိုက်ရင် Edit နဲ့ပတ်သက်တဲ့ Menu တွေပေါ်လာမှာပါနော်။အဲဒါကြောင့်မလို့ဒီကလေးကကျတော့ Menu Bar လို့ခေါ်တာပါနော်ဒီကလေးက။အဲဒီတန်းလေးစီ Menu Bar ပါနော်။နောက်တစ်ခါဒီဒီဘာကြီးတစ်ခုလောင်းကြတယ်တိုးပါပေါ့နော်အဲကိုလိုအပ်တဲ့တိုးလေးတွေကိုထားရပါမယ်တိုးပါနော်အဲနောက်တစ်ခါဒီ area ကြီးတစ်ခုလောင်းကြတော့လာပုံဆွဲတဲ့ area ကြီးပေါ့နော်ဒါကြီးတစ်ခုလောင်းကိုပုံဆွဲတဲ့ area နောက်တစ်ခါဒီအောက်ကပေါ့နော်အဲဒါလေးကကြတော့ state bar လေးပေါ့နော်ဒါလေးကကြတော့ state bar နောက်တစ်ခါဒီဟာလေးပေါ့နော်အဲဒါလေးကကြ measurement box ပေါ့အဲ့တော့ကိုကပေါ့နော်ပုံလေးတွေဆွဲတယ်အတိုင်းအတာတွေကိုဒီထဲမှာရိုက်ထည့်ရမှာပေါ့နော်အဲ့ဒါကြောင့်မလို့အဲ့ဒါလေးကိုလည်းတိဖို့လိုတယ် measurement box တခါလေကိုကဒီဟာကိုသတိမထားမိတဲ့အခါမှာပုံဆွဲတဲ့အခါမှာခက်ခဲဖြစ်တယ်ပေါ့နော်အဲ့ဒီ panel တစ်ခုလုံးကတော့ default panel လို့ခေါ်တယ်ပေါ့နော် material တွေ component တွေ share rule တွေပေါ့နော်စသဖြင့်ကိုကဒီ default panel ကိုသုံးပြီးတော့လုံလောက်မှာပေါ့နော်အဲ့တော့ user interface အနေနဲ့ဒီလောက်လောက်ဆိုလို့ရှိရင်စင်ပြေလောက်ပြီပေါ့နော်အဲ့ဒါပြီးရင်ဘာလိုအပ်မလို့ဆိုတော့တိုးပါးလေးတွေပေါ့နော်လိုအပ်တဲ့တိုးပါးလေးတွေကိုစီကစင်ကနဲ့ကိုကအစင်းသင်းပြင်ထားဖို့လိုအပ်တယ်ပေါ့နော်အဲ့တော့ view ဆိုတဲ့ဟာကိုတွားလိုက်မယ်တွားပြီးရင်တိုးပါးကိုတစ်ချက်နှိပ်လိုက်ပေါ့နော်အဲ့ဒါဆိုလို့ရှိရင်ပေါ့နော်ဒီထဲကနေပြီးတော့ကိုလိုအပ်ဆုံးပေါ့နော်ကိုလိုအပ်ဆုံးတိုးပါးလေးတွေကိုအရင်ဆုံးပေါ်ထားမှာပေါ့နော်ဒီမှာဆိုလို့ရှိရင် construction ပေါ့နော်ဒီ construction ကိုအမှန်ကြီးပြလိုက်တာနဲ့ဟောဒီမှာ construction နဲ့ပတ်သက်တဲ့ဟာလေးတွေပေါ်လာပြီပေါ့နော်အနောက်က drawing ပေါ့နော်ဟော drawing နဲ့ပတ်သက်တဲ့ဟာလေးတွေတိုးလေးတွေပေါ့နော်ဒီမှာလာပြီးတော့ပေါ်လာပြီအပြီးလို့ရှိရင် edit ပေါ့နော်ဟောဒါဆိုလို့ရှိရင်ဒါ edit နဲ့ပတ်သက်တဲ့တိုးလေးတွေပေါ့နော်ပေါ်လာပြီနောက်တစ်ခုကတော့လွမ်းပြမှာအတုံးတက်တဲ့ last two set ပေါ့နော်အဲဒါလေးကိုတင်နေလိုက်မယ်ဟောဒါဆိုရင်ဒီဘက်မှာ last two set ဆိုတာကိုပေါ်လာပြီပေါ့နော်နောက်တစ်ခါ measurement ပေါ့နော်
မက်ရှမဲကိုမှန်ကြီးချစ်လိုက်မယ်ဒီနေရာမှာပေါ့နော်မက်ရှမဲဟာပေါ့သူအမှန်ကြီးမချစ်ဘူးဆိုလို့ရှိရင်ဒီမှာရှိတယ်ပေါ့နော်ဒီနေရာမှာရှိတယ်သူ့ကိုအမှန်ကြီးချစ်လိုက်တာနဲ့ပြန်တယ်မက်ရှမဲဘက်ကဒီဘက်ကိုရောက်လာပေါ့နော်ဒီဘက်ကိုရောက်လာတဲ့ခါကျတော့ကိုယ်မျက်စိမြင်ခွင့်မှာမြင်လွယ်တာပေါ့နော်ဒီဘက်ကနည်းနည်းမြင်ခွင့်မှာပျောက်ပျောက်နေတတ်တာပေါ့နော်ဒါကြောင့်မလို့ဒီဘက်ကိုရောက်သူ့အမှန်ကြီးပြေးလိုက်မယ်ပေါ့နော်မပြီးလို့ရှိရင်ဘာလိုရမလို့ဆိုရင် view ပေါ့နော် view ဆိုတော့ဒါဆိုရင် view နဲ့ပတ်သက်တဲ့ဟာလေးပေါ်လာပြီပေါ့နော်ဒါဆိုလို့ရင် ISO view ပေါ့နော်အဲဒါဆိုရင် top view ဒါဆိုရင် front view အဲဒါဆိုရင် right view ဒါဆိုရင် back view စသဖြင့်ပေါ့နော် view နဲ့ပတ်သက်တဲ့ဟာလေးတိုးလေးပေါ့နော်အဲဒါလောက်ဆိုလို့ရှိရင်ဒါတိုးနဲ့ပတ်သက်လို့တော့လောလောဆယ်မှာအဆင်ပြေလောက်ပြီပေါ့နော်အကျန်တဲ့တိုးလေးကလိုအပ်ရင်လိုအပ်တယ်လို့ပေါ်ပြီးတော့မယ်ပေါ့နော်အဲဒါဆိုရင်သူ့ကို close ဆိုပြီးနေလိုက်အဲတော့ဒီတိုးလေးကဒီမှာဝင်သွားတဲ့အခါကျတော့ဒီကိုပုံဆွဲမဲ့ area လေးကကျင်းနေပေါ့နော်ဒါအောင်လို့ဒါလေးကိုဒီဘက်ကိုရွှေ့အဲဒါဆိုလို့ရှိရင်ပုံဆွဲတဲ့ area နည်းနည်းကျဲသွားပြီပေါ့နော်အဲဒါမှမဟုတ်လည်းပဲဒီတိုးလေးတွေ icon တွေကကြီးနေပေါ့နော်ကြီးနေတယ်ဒီပုံဆွဲမဲ့ area ဒီဒီထင်းတော့တော့ပြပြဝဝမကျေသေးဘူးပေါ့နော်အဲ့တော့အဲ့လိုမျိုးကျေအောင်ဆိုရင်ခုနကတော့ view လေးကိုသွားလိုက်မယ်နောက်တစ်ခါတိုးဘောက်ဝယ်နှိပ်မယ်အဒီမှာဆိုရင် option ဆိုတာရှိရပေါ့နော် option ကိုနှိပ်ပြီးတော့ lock icon ဆိုရအဒီအမှန်ကြီးလေးကိုဖြုတ်လိုက်မယ်ဒါဆိုရင်ခုနလိုမဟုတ်တော့ဘူးဒါကိုပုံဆွဲမဲ့ area ဒီတော်တော်ပဲကျဲသွားပြီပေါ့နော်ပြီးရင် close ပေါ့နော်ဒါဆိုရင်တော်တော်လေးတော့အစင်အသင်းဖြစ်သွားပြီပေါ့နော်အဲသို့တော်ညာလဲဒီပုံလေးဒီလူပုံလေးမှာဆိုလို့ရှိရင်ပေါ့နော်ဒီကောက်ကြောင်းလေးတွေပေါ့နော် line လေးတွေပေါ့နော်ဒါလေးတွေကထူးနေတယ်သူ့မှာ line ထူးနေသလိုမျိုးပဲကိုပုံဆွဲလို့ရှိရင်လည်းကိုရဲ့ပုံက line တွေကထူးနေတဲ့တယ်ပေါ့နော်အဲ့လိုထူးတဲ့ဟာကကိုယ်ပုံကအချက်လက်တွေများပြီး heavy ဖြစ်လာပြီဆိုလို့ရှိရင်လေးရပေါ့နော်အဲလိုမျိုးမလေးအောင်ဆိုရင်ဒီ line ကိုပါထားမှအဆင်ပြေမှာပေါ့နော် line ကဘလို့ထူတာတော့ဆိုတော့ line တစ်ချက်ဆွဲကြည့်လိုက်မှာပေါ့နော်အဲဒီလိုမျိုးလေးပေါ့နော်ဒီလို line ကထူနေအဲ့တော့ဒီလိုမျိုး line ထူခြင်းအပြင်ကိုယ့်ရဲ့ဒီပုံနေရာပေါ့နော်အချက်လက်တွေများလာမယ်ပုံကလည်း heavy ဖြစ်မယ်ဆိုလို့ရှိရင်ကျလေလေးတယ်ပေါ့နော်ကြည့်လို့ကလည်းအဆင်မပြေဘူးဒါကြောင့်မလို့အဲ့ line လေးကိုပါအောင်ဒီ view ရဲ့နေသွားမယ်ပြီးရင် s time ပေါ့နော်အဲ့ဒီကနေ profile ဆိုတဲ့အမှန်ကြီးလေးကိုဖြုတ်လိုက်မယ်ဟောဒါဆိုလို့ရှိရင် line လေးကပါသွားပြီနော်ဒီပုံမှာဆိုလို့ရှိရင် line လေးကမထူတော့ဘူးပါသွားပြီပေါ့နော်ကဲဒီလောက်ဆိုရင်ပုံဆွဲဖို့ကတော်တော်လေးကိုအဆင်သင့်ဖြစ်သွားပြီပေါ့နော်နောက်သင်္ကန်းစာတစ်ခုချက်မှာဒီတိုးလေးနဲ့ပတ်သက်တဲ့အကြောင်းလေးတွေကိုစစ်ပြီးပြောကြတာပေါ့နော်အားလုံးကျေးဇူးတင်ပါတယ်